ပုံမြင်လေးရဲ့နာမည်မှာငှက်တောင်တုံချောင်းဖြစ်ပါတယ်။တရားရုံးအခါရှင်ဘုရင်ကြီးတပါး၌တားတော်သုံးပါရှိလေ၏။ရှင်ဘုရင်ကြီးသည်အိုမေလာပြီဖြစ်၍မကြာမီတရားတော်မြှူတည်တည်အလျောက်သူဤတားသုံးပါကိုခေါ်ပြီးလင်တားတော်တို့နောက်အခါငါဤထီနံစက္ခမိသူလိုတဲ့မင်းတို့တို့ရောက်အနက် တယောက်ကစက္ခံရမယ်ဒါကြောင့်ကဘာပေါ်မှာရှိတဲ့အကောင်းဆုံးကော်စောတစ်ချက်ကိုရှာဖွေရမယ်ရှာဖွေနိုင်သူကိုထီးနှံလွှဲအပ်မယ်ပြောကငှက်တောင်ကလေးသုံးချောင်းကိုမိုးပေါ်တို့မြောက်ကလွှင့်လိုက်လေ၏ငှက်တောင်သုံးချောင်းသည်အရှိတို့တစ်ချောင်းအနောက်တို့တစ်ချောင်းအောက်တဲတဲတို့တစ်ချောင်းပြန်ကြလာ၍တားတော်အကြီးဆုံးကအရှိဖက်တို့ထွက်သွားလေ၏တားတော်အလက်ကအနောက်ဖက်တို့ထွက်သွားလေ၏ တားတော်အငယ်ဆုံးမှမူသူ့အကိုများကဟဲ့လူမိုက်ကလေးမင်းတော့ကြာရမှာပဲနေခဲ့တော့ပြောကထွက်သွားကြသဖြင့်အောက်တဲတဲမှာကြာတော့ငှက်တောင်ကလေးအနီးတွင်ထိုင်ကငိုခဲ့ရလေ၏ထိုခဏမှာပင်ငှက်တောင်ကလေးကြာရမြေအောက်တဲတဲ၌တကားပေါက်လေးတစ်ပါးပိတ်လျက်ရှိသည်ကိုတွေ့မြင်ရလေ၏မင်းသားငယ်လေထိုတကားပေါက်ကိုဆွဲ၍ဖွင့်လိုက်တော့အခါ မြေအောက်လေကားတစ်ခုကိုတွေ့ရ၍ထိုမှဆင်းသွားလေ၏သူသည်နောက်ထပ်တကားပေါက်တစ်ခုကိုတွေ့ရ၍ခောက်လိုက်တော့အခါအတွင်းမှဖွင့်ပေးသည်ဖြင့်ဝင်သွားရာဖားကြီးတစ်ကောင်နှင့်ဖားမငယ်များခြံရန်လျက်ရှိသည်ကိုတွေ့ရလေ၏ဖားကြီးကဒါလိုရှိပါတယ်လဲမေးလိုက်လေ၏မင်းသားကလည်းအကောင်းဆုံးကော်စောကိုလိုချင်ပါတယ်ပြန်ပြောလိုက်ရာ ကဘာပေါ်တွင်အကောင်းဆုံးကော်စောတစ်ချက်ကိုယူပေးလိုက်လေ၏သူသည်ကော်စောကိုယူ၍ပြန်တက်လာခဲ့လေ၏သူ၏အကိုနှစ်ယောက်မှမူမင်းသားငယ်ကိုလူမိုက်လူပေါကလေးပဲအကောင်းဆုံးကော်စောရအောင်မရှာနိုင်ဟုအထင်သေးနေကြလေ၏သူတို့သည်အိမ်တအိမ်မှကော်စောနှစ်ချက်ကိုခိုးယူလာခဲ့ကြလေ၏ဘုရင်ကြီးရှေ့တို့ရောက်၍ရှင်ပြိုင်ကြတော့အခါညီတော်မင်းသားငယ်၏ ကော်စောမှာအကောင်းဆုံးကော်စောဖြစ်နေသည်ကိုသိရှိကြလေ၏ထို့ကြောင့်ဘုရင်ကြီးကမင်းသားငယ်ကိုထီးနှံလွှဲအပ်မည်ဟုပြောလေ၏ထို့အခါတားတော်အကြီးနှစ်ယောက်ကမကျေနပ်ပဲမင်းသားငယ်ကလူမိုက်လူပေါကလေးပါဒါကြောင့်ထီးနှံနဲ့မတန်ပါဘူးကန့်ကွက်ကြလေ၏ကဲဒါဖြင့်ကဘာပေါ်မှာအလှပဆုံးလက်စွပ်တကွင်းရအောင်ရှာကြပါရှာနိုင်သူသာဘုရင်အဖြစ်ခံယူရမယ်ပြောပြီးလေ ငှက်တောင်တုံချောင်းကိုအပေါ်တို့လွင့်ပြစ်လိုက်ပြန်လေ၏။တားတော်အကြီးနှစ်ယောက်မှအရှိနှစ်အနောက်သို့ထွက်သွားကြ၍မင်းသားငယ်မှမူအောက်တဲတဲကြသောငှက်တောင်ကလေးအနီးမှထိုင်နေခဲ့လေ၏။ထို့နောက်သူသည်တကားပေါက်ကိုဖွင့်ပြီးလင်ဖားကြီးရှိရာသို့သွားလေ၏။ဖားကြီးကလည်းဘာလို့ရှိပါသလဲ။မေယာမင်းသားကကဘာပေါ်မှာအလှဆုံးလက်စွပ်ကိုလိုချင်ပါတယ်ကြည့်လိုက်လေ၏။ ထိုအခါဖားမကလေးတကောင်အားယတနာတိတ္တာကလေးအယူခိုင်းပြီးလင်အထဲမှရှိသောအလှဆုံးလက်စွပ်တကွင်းကိုပေးလိုက်လေ၏မင်းသားငယ်လည်းလှပသောလက်စွပ်ကိုရ၍လေကားမှပြေးတက်ပြန်လာခဲ့လေ၏သူ၏အကိုနှစ်ယောက်မှလည်းလက်စွပ်ကိုရှာလာခဲ့ကြလေ၏ဖားခင်ဘုရင်ကြီးရှေ့တွင်ပြကြသောအခါအကိုများယူလာကြသောလက်စွပ်မှာ တန်လက်စွပ်များဖြစ်၍မင်းသားငယ်၏လက်စွပ်မှမူစိန်ကြောက်ယတနာများဖြစ်ကွင်းထားသောအဖိုးတန်အလှဆုံးလက်စွပ်ဖြစ်နေလေ၏ထို့ကြောင့်ဘုရင်ကြီးကမင်းသားငယ်ကိုပင်ထီးနှံလွှဲရမည်ဟုပြောလေ၏ထို့အခါတားတော်အကြီးကကန့်ကွက်ကြပြန်၏ထို့ကြောင့်ဘုရင်ကြီးကနောက်တစ်ဖန်ထက်၍ကဲဒီတစ်ချိန်တော့ကဘာပေါ်မှာအလှဆုံးမိမ့်မပြိုတယောက်ကိုရအောင်ရှာကြရမယ် ပြောကငှက်တောင်တုံချောင်းကိုလွှင့်လိုက်ပြန်လေ၏။တားတော်အကြီးမှလည်းငှက်တောင်ကြရအရှိနှစ်အနောက်တို့အလှပဆုံးမိမ့်မပြိုရှာရန်ထွက်သွားကြလေ၏။မင်းသားငယ်မှမူအောက်တဲတဲတို့ကြလာတော့ငှက်တောင်အနီးရှိတကားပေါက်ကိုဖွင့်ကလေကားမှဆင်းသွားလေ၏။မြေအောက်မှရှိသောဖားကြီးနှစ်တွေ၍မင်းသားငယ်ဘာအလိုရှိပါသလဲ။မိတော်အခါမင်းသားက ကဘာပေါ်တွင်အလှဆုံးဖြစ်သောမိမ့်မပြိုကိုလိုချင်ပါတယ်ပြောလိုက်လေ၏ထို့အခါဖားကြီးကပျော့စိတ်ကလေး၆ကောင်ကိုထုတ်လျက်ထဲ့ထားသောဖလားတစ်လုံးကိုထုတ်ပေးလိုက်လေ၏မင်းသားကလည်းဖလားကိုကင်ပြီးလင်
ဝန်နေစွာဖြင့်ဒီဖလားကိုဘလိုလောက်ရမှာလဲခင်ဗျာပြန်မေးလိုက်လေဤဖာကြီးကဟောဒီကျုပ်ရဲ့ချွေအရန်ဖာမများထဲကခေါင်းကိုယူပြီးဖလားထဲကိုထည့်လိုက်ပါပြောသဖြင့်မင်းသားလဲသူ့အနာမဖာမလေးတခေါင်းကိုယူ၍ဖလားထဲသို့ထည့်လိုက်တော့အခါဖာမကလေးမှာအလပစုံမင်းမပြူတယောက်ဖြစ်လာလေဤဖလားမှာလဲရွှေရထားကြီးဖြစ်လျက်ပျော်စိတ်ကလေးခြောက်ကောင်းမှာလေ ခန့်ညာသောမြင်းကြီးခြောက်ကောင်းဖြစ်သွားလေ၏။မင်းသားငယ်လေးလာပါတော့မိမပြူနှင့်အတူနန်းတော်သို့ပြန်လာခဲ့လေ၏။နန်းတော်တို့ရောက်တော့အခါအကိုမင်းသားနှစ်ယောက်ကလည်းတောတွင်သူမိမပြူနှစ်ယောက်ကိုခေါ်လာပြီးဖြစ်သည်ကိုတွေ့ရသည်။ထို့နောက်မိမပြူများကိုရှင်ပြိုင်ကြရာဖာမင်းသမီးလေးကအလှဆုံးဖြစ်နေ၍ဘယင်ကြီးကမင်းသားအငယ်ကိုထီးနန်းလွှဲအပ်ရမည်ဟုပြောလေ၏။ ထိုအခါ၌လေတားတော်အကြီးများကမကျေနပ်ကြချေထိုကြောင့်မိမပြိုသုံးယောက်ကိုကွင်းအခုံပြိုင်စေရမည်ဟုဆိုကာအလွန်ကြီးသောကွင်းတစ်ခုကိုပြုလုပ်ပေးလေ၏တော်ရင်သူနှစ်ယောက်လည်းကွင်းကြီးကိုလင်မြန်စွာရှို့ရိတ်ခုံလိုက်တော့အခါလက်ချေများမလွတ်သဖြင့်အောက်တို့လိမ့်ကြပြီးလင်ကိုလက်ကျိုးပဲကုန်ကြလေ၏ဖာမင်းသမီးအလဲသို့ရောက်တော့အခါပော့ပါခြင်းလေစွာခုံကြောနိုင်လေ၏ ထို့ကြောင့်အကိုများကလူပော့လူမိုက်ကလေးဟုပြောင်လောင်ချင်းကိုခံရသောမင်းသားငယ်အားရှင်ဘယင်ကြီးကထီးနန်းလွှဲအပ်လေ၏။ဖာမင်းသမီးလေးနှင့်မင်းသားငယ်လည်းလက်ထပ်ပွဲကျင်းပပြီးလင်အတက်ထက်ဆုံးပျော်ရွှင်စွာနေထိုင်လျက်ရှိကြလေသည်။